ဒီဂျီအဖွဲ့ရဲ့ရန်မုံငွေရှာဖွေရန်စိုက်ကန်စီးနင်းမောင်းနှင်ပွဲကိုတောင်ကြီးမြို့မှာစက်တင်ဘာလ24ရက်ကပြုလုပ်ခဲ့ပါတယ်။အဲဒီဒီဂျီအဖွဲ့အတွက်မြန်မာနိုင်ငံတဝန်းရှိစိုက်ကယ်စီးချစ်သူများအားလုံးတို့ဟာတောင်ကြီးမြို့သို့ရောက်ရှိလာကြပြီးရန်ကုန်မန္တလေးမော်လမြိုင်ပဲခူးနေပြည်တော်တောင်ကြီးကလောစားရမျိုးတွေကနေစိုက်ကယ်အစီးပေါင်း150ခန်းတက်ရောက်ခဲ့လို့သိရပါတယ်။ဩစတြေးလျနိုင်ငံဆစ်ဒနီမြို့မှာ2018ခုနှစ်ကမတ်ဟာဝါတီထောင်ခဲ့တဲ့ Distinguished ဖွဲ့ဟာ DGR စိုက်ကယ်မောင်းနှင်ပွဲကိုကျင်းပပြုလုပ်လာခဲ့ရမှာတကဘာလုံးမှာပါဝင်ကူညီတဲ့အသင်းဖွဲ့သားများအနေနဲ့အမျိုးသားအမျိုးသမီးပေါင်း 9,000 ကျော်ပါဝင်ပြီးရှေးတိုင်းစိုက်ကယ်ပေါင်းစုံနဲ့လူကြီးလူကောင်းဆက်ဆံစိုက်ကယ်စီးနင်းရေးရန်မုံငွေရှာကြခြင်းဖြစ်တယ်လို့သိရပါတယ်။အခုဘွဲကနေရရှိလာမယ့်ရန်မုံငွေတွေကိုအမျိုးသားစီးကြိတ်ကင်ဆာနဲ့စိတ်ခွန်အားပုံမူသိရှိနိုင်ရတဲ့အတွက်ပါဝင်ကူညီလှူဒန်းပေးမှာဖြစ်ကဂျီလက်ကုမ္ပဏီမှအဲ့ဒီလှူရှာမှုကိုပါဝင်ထောက်ပံ့ပေးခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ DGR အဖွဲ့အနေနဲ့2013ခုနှစ်မှာအမေရိကန်ဒေါ်လာ8သန်းထိရမုံငွေရှာဖွေနိုင်ခဲ့ပြီးစီးကြိတ်ကင်ဆာနဲ့စိတ်ခွန်အားအတွက်အခု2018ခုနှစ်မှာဒေါ်လာ5သန်းရှာဖွေနိုင်မှုရည်မှန်းထားကကမ္ဘာကျော်ကြားထင်ရှားသူပေါင်းများစွာကိုတန်တမန်ခန့်ပြီးနိုင်ငံပေါင်း95နိုင်ငံမှာလုပ်ကိုင်ဆောင်ရွက်နေတယ်လို့သိရပါတယ်။ဂျီလက်ကုမ္ပဏီကပွဲတက်လာသူတယောက်ကိုဒေါ်လာ20စုချပြီးအကုန်လုံးကလည်းပြန်လူကြမှာဖြစ်တယ်လို့ပွဲကျင်းပရေးအဖွဲ့မှကိုမျိုးစော်ဦးကပြောပါတယ်။ဟိုဟာပေါ့ worldwide ပါတကမ္ဘာလုံးမှာ fundraise လုပ်ထားတယ်။ဟိုဟာလို foundation တစ်ခုအနေနဲ့ယောက်ျားတွေဆိုရင်စိတ်ကြရောပါအမျိုးသမီးတွေဆိုရင် main မတွေဆိုရင် depression ဟိုဟာ breast cancer ပေါ့အဲ့ဒီနှစ်ခုကိုကုဖို့အတွက် foundation လေးလုပ်ထားတယ်။အဲ့ဒီ foundation လုပ်ထားတဲ့ charity events အနေနဲ့ကျွန်တော်တို့ကဟိုပါပေါ့ဆိုင်ငယ်စီးကြတယ်။ဆိုင်ငယ်စီးတဲ့အနေမှာလည်းအနေမှာလည်းသူကဟိုသူကလေသာကြီးတွေနဲ့ဗာကြီးတွေနဲ့သပင်ရှည်ကြီးတွေနဲ့မဟုတ်ဘဲနဲ့ gentleman ပုံစံမျိုးနဲ့ဆိုင်ငယ်စီးကြတယ်။အဲ့ဒီဆိုင်ငယ်စီးနဲ့ဆိုင်ငယ်စီးလာတဲ့လူတွေကိုအမှတ်ပေးပြီးတော့အဲ့အမှတ်ပေးတဲ့အပေါ်မှာစုချတယ်။စုချတဲ့အပေါ်မှာမူတည်ပြီးတော့အဲ့ဒီ fund တွေငွေတွေအကုန်လုံးကိုပြန်ပြီးတော့ဖြူကြတာပါဗျာ။အခုဆိုလေဒီမှာကျွန်တော်တို့ Jellet ကတရားကိုဒေါ်လာ20ဆိုအမျိုးစုချတယ်ပွဲတက်တဲ့လူကိုအဲဒါလည်းရတဲ့လူကအကုန်လုံးကလည်းပြန်လှူကြမှာပါဗျာအဓိကတော့ဒီအဲ့ဒီ fund ကိုတိုးပွားတဲ့တိုးပွားအောင်ကျွန်တော်ဆိုင်ကယ်သမားတွေကဝိုင်းပြီးကူညီပေးတဲ့သဘောပါပံ့ပိုးပေးတဲ့သဘောပါအခုပွဲမှာမြန်မာပြည်ရင်းသားမကပြည်ပနိုင်ငံများဖြစ်တဲ့ယိုးရီးယား၊ဩစတြေးလျ၊ဗြိတိန်၊ဂျာမနီစသောနိုင်ငံများမှနိုင်ငံသားများလည်းပါဝင်စီးနင်းလာကြတာကိုတွေ့ရပါတယ်